ไล่อ่ะสมมุติแท็กซี่ก็แล้วไม่ไล่หูไล่นะสมมุติคู่สู้ค่ะไอ้ตัวเจ้ามาจริงเนี่ยมาฟินเนตะคู่บาชื่อเลยสรแล้วอ๋องาตะเชิงๆจ้ะรู้สิงดิไล่ตายากูงาบาลุบไปไหนมาเลยป่ะเนาะไล่ตายา image ไม่กลางนี่ไอ้หลุမျိုးได้ยောက်ลุเฉยนอกจ่ายเจ้ามารู้เหี้ยจ่าอ่ะแท็กซี่ไม่ไล่หรอกเลยไอ้หลุสรเจ้ามาดิโอ้ปราหิตะไปยောက်มาได้ขาจ่ายปราหิตะเนี่ยปัดตัดพี่รอไล่ตายาด้วยอคุยยาตะหลอกเจ้ามาအများကြီးအသုံးချရတယ်ပေါ့နော်ဒီဒီကိုရောက်လာတဲ့အချိန်မှာအပုတ်လင်းလင်းပြောရရင်ကျမဒီလိုကလေးဆိုတာမတွေ့ဘူးကျမဘဝမှာမတွေ့ဘူးဒါပေမဲ့ကျမစိတ်မပြတ်ဘူးဒီဒီကိုရောက်လာတော့ဒီကလေးလေးတွေညာဒီကလေးလေးတွေရဲ့ဟိုအားနှက်ချက်လေးတွေပေါ့နော်လိုအပ်ချက်လေးတွေကိုဒီရောက်မှာကျမတွေ့ဘူးလားဆိုတော့ပလုံကောက်တဲ့ကလေးတွေကြီးလိုက်လို့ရှိရင်လေဒီကိုလာလို့ရှိရင်တို့မှာတကိုယ်ရင်တန့်ရှင်းမှုလည်းမရှိဘူးပေါ့နော်ဒီဟိုကားနဲ့လာခေါ်တယ်ဒီကြရင်ထမင်းစားရမယ်စာသင်ရမယ်သူတို့အဲ့အလောက်နဲ့လာဆိုသူတို့ကျမတို့ကနေပြီးတော့ပုံစံလေးချပေးလို့ရတယ်စာလေးကောက်ကောက်မုံမုံတင်ပေးလို့ရတယ်အဓိကကဘာလို့လဲဆိုတော့ဒီကလေးတွေဟာကြောင်းစာဆိုတာသူတို့စိတ်ထဲမှာမရှိဘူးเนาะမိဘတွေရဲ့ပေါ့เนาะဟိုသဘောထားတွေကဒါပေမဲ့ဆရာလေးကနေပြီးတော့ကားနဲ့ကြိုပေးတယ်သူတို့ဒီရောက်လာတယ်ဆိုလို့ရှိရင်ဒီကလေးတွေကိုကျမတို့မေတ္တာအပြည့်ပေးမယ်เนาะဆုံးမတင်လဲဆုံးမအောင်เนาะဆုံးမတာလေးတွေရှိမယ်ပြုပြင်ပေးရတာလေးရှိမယ်ကလေးတွေလည်းဘာကြိုက်လဲဆိုတာလေးကျမလှိလာတယ်အဲ့ဒါလေးတွေပေးတယ်ကလေးတွေကဟိုကြောင်းစာကိုလုံးလုံးစိတ်မဝင်စားတဲ့ကလေးလေးပါတယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူတို့စိတ်ဝင်စားအောင်ကျမတို့ကဘလိုလေးနဲ့ဆွဲဆောင်ပြီးသင်မလဲပေါ့နော်အဲ့လိုလေးသူတို့ကိုပေးတယ်ပြီးတော့ဒီကလေးလေးတွေကဘလိုပြောမလဲသူတို့စိတ်မှာခံစားချက်တွေအများကြီးရှိတယ်ကျမဒီကိုဘလိုဖြစ်လို့စွဲမြဲသွားတာလဲဆိုတော့ဒီကြောင်းမှာပေါ့နော်ကလေးလေးတယောက်ကျမမေးလိုက်တာပေါ့ "तू อ่ะဟိုပေါ့အမေအရင်ရှိတယ်အဖေကနောက်အိမ်ထောင်ပေါ့နော်ပထမအဲပလုံသွားကောက်တယ် तू တယောက်တည်းကျန်ခဲ့တိုင်းကလေးလေးရ तू ကြတော့ပညာလိုချင်တာအားလုံးထဲမှာသူတယောက်တည်းပညာလိုချင်တဲ့တယောက်ရှိတယ်။သားတဲ့အဖေနဲ့အမေပလုံသွားကောက်လို့ရှိရင်ကိုယ့်အကူရေမိုးချိုးအဝတ်စားလဲတနက်ခါလိမ့်ပြီးကြောင်းကားဆောင်တယ်။အဲအဲ့လိုမျိုးလေးတွေရှိတယ်။နောက်တစ်ခုလုံးမှာဝဲချောင်းလေးတွေနေရှိတယ်။နော်အဲ့ကလေးလေးကိုကျမတို့ကဘာလုပ်ပေးနိုင်မလဲ။ဆရာကြီးကပန့်ပိုးပြီလေ။ကားနဲ့ခေါ်ပေးတယ်၊ထမင်းကျွေးတယ်။နော်မုံလေးတွေလှူပေးတယ်။အဲ့တော့ကျမတို့ကသူတို့ရဲ့လိုအပ်ချက်တွေအားလုံးပြည့်စုံအောင်လုပ်ပေးအောင်လုပ်ပေးရအောင်ကျမတို့ကအမြဲတမ်းပေါ့နော်စိတ်ကူးလေးနဲ့ဆက်ဆန်းပြီးတော့လုပ်တာတွေရှိတယ်။အဲပြီးတော့ကလေးတွေရဲ့နော်တခြားလိုအပ်ချက်နော်အလှူရှင်ပေါ့အလှူရှင်လာလို့ရှိရင်လည်းကျမတို့ကပြောပေးတာပေါ့နော်ဗာလေးလေးလိုတဲ့ညာတွေအဲ့ကြလို့ရှိရင်ဖနက်လာလှူတဲ့လူရှိတယ်။နောက်အဝတ်စားလာလှူတဲ့လူရှိတယ်။ပေါ့နော်ဒီဒါဆရာကြီးရဲ့မေတ္တာနဲ့ပေါ့သူ့အိပ်ခိုးပြီးတော့ဟိုသူ့ရဲ့အလှူခံမှုကြောင့်ကျမတို့ကရတာပေါ့နော်အဲ့ကြရင်ကလေးတွေကိုလည်းပြည်ပြည်ဝဝပြန်ပေးတယ်။ဟိုချင်းချင်းပြောရရင်ပေါ့နော်ဟိုလမ်းဘေးမှာပလုံကောက်တယ်ဆိုတဲ့ကဟိုအချင်းချင်းရံဖြစ်မယ်လူမယ်နိုင်ကျင်မယ်ပေါ့နော်အဲအဲ့လိုလေးတွေအဓိကကျမတို့အိတ်စိတ်ကိုပြင်ပေးရမှာလေကျမကတို့ရောက်လာလို့ရှိရင်တို့မုံပါလာတာပေါ့ပါလာတဲ့ကလေးရှိတယ်မပါလာတဲ့ကလေးရှိတယ်အဲ့ရဟာနိုးလို့မုံစားရင်တယောက်နဲ့တယောက် share လုပ်တတ်အောင်ဝေမျှတတ်အောင်အရင်သင်ပေးတယ်အဲ့ဒီမှာကောင်မလေးတယောက်ဆိုလို့ရှိရင်လေ share လုပ်ဖို့မပြောနဲ့အိမ်ရပေးတဲ့မုံတော့မစားဘူးပြန်ယူသွားတာဒါအပေါ်ပထမဆုံးကျမစတဲ့နေရင်အတွေ့အကြုံအဲ့ဒီကလေးမလေးနောက်တယောက်ကို share ဖို့တဲ့သူ့မုံကိုသူဒီမှာသူများရှိသူကြိုးရမှာဆိုလို့လေသူ့မုံသူစားဖို့တော့ကျမတစ်နှစ်ချင်ယူပါတယ်သူတို့ရဲ့စိတ်ဓာတ်ကလေးတွေလေအဓိကကျမကသူတို့စိတ်ဓာတ်ကလေးတွေပြောင်းမှဘဝပြောင်းမှเนาะဟိုကျမအကြောင်းပညာရေးကိုစန့်ကျင်တာမဟုတ်ဘူးအဓိကသူတို့စိတ်ကလေးတွေပြောင်းဖို့လိုတာပေါ့เนาะဘာလို့ဆိုတော့အမိုက်ပုံမှာအလူရက်ကောင်းမယ်သူတို့ဒါပဲလေဒီနေ့ငါးတောင်မို့ရအောင်ကောင်းမယ်နောက်နေ့တသောင်းမို့ရအောင်ကောင်းမယ်ငါနေရမလာနဲ့ငါပစ္စည်းမကောင်းနဲ့ပေါ့เนาะဒါကတော့ထားစီးပွားရေးဒါပေမဲ့ကိုယ့်လက်ထဲရောက်လာပြီးဝင်ငွေရလာပြီးသူများကို share တတ်ရမယ်ဘာလို့ဆိုကျမတို့တွေအားလုံးကျမအပါဝင်ဒီကလေးတွေသူများ share လို့ကျမတို့စားရတယ်အဲ့တော့ကိုလည်းပြန် share တတ်အောင်ပေါ့ကိုပုံလေးတစ်ခုမှဖဲ့စားမယ်အဲ့လိုမျိုးလေးတွေကျမသင်ပေးတယ်အဓိကကပြီးတော့မှတကူရေးတန့်ရှင်းမယ်ပြီးလို့ရှိရင်သူများကိုဘလို့ဟာလာဆက်ဆံမလဲဘလို့နာခံမလဲအဲ့ဒါကတော့တော်တော်သိင်ရပါတယ်အလူရှင်လာရင်လက်နှစ်ဖက်နဲ့ယူမယ်ကျေးဇူးတင်ပါတယ်လို့ပြောတယ်နော်သူများကိုပြန်ပြီးတော့ကျေးဇူးတင်တတ်ရမယ် share လည်းပြန်လုပ်တတ်ရမယ်ကျေးဇူးလည်းတင်တတ်ရမယ်အဲ့ဒါပြီးတော့မှကျမတို့စကားကိုနားထောင်မှကျမတို့ချစ်မှကျမတို့မေတ္တာပေးမှကျမတို့သင်တဲ့စာတကူလက်ခံမှသူတို့အတွက်ပညာကြီးအဓိကမဟုတ်ဘူးချင်းချင်းပြောရရင်ကျမတို့ဒီဘက်ခင်မှာကျမတို့ကိုယ်တိုင်ပေါ့လေဟိုမှာကတော့ပါဟိုပရိတ်တာလုံနေတာဖြစ်တဲ့အတွက်ပလုံကောက်တဲ့ကလေးတယောက်ရဲ့တနေ့ဝင်မွေလောက်ကျမတို့မရအောင်အဲ့အတွက်တို့ကပညာရေးဆိုတာတို့စိတ်ထဲမှာမရှိဘူးအဲ့တော့ကျမတို့ကတို့ကိုနော်ပြုပြင်ပြောင်းလဲသင်တာတွေပြုပြင်ပြီးမှတို့အတွက်ထိုက်သင့်တဲ့စာအုပ်ကျမတို့သင်ပေးမယ်နောက်ဆုံးလေဟိုဆရာဝန်ဘာညာဖြစ်ဖို့မလို့ဒေတာရှင်းစာတက်မယ်နောက်ဆုံးကျမတို့ပြောပြမယ်ဟုတ်ခုဆိုလို့ရှိရင်ဟို rape လောက်တာတွေဘာတွေရှိကြတာဆိုတော့ခေတ်ပညာမှမတက်အင်္ဂလိပ်စာမှမတက်ဒီဆိုင်ဘုတ်ပါမှမသိဘူးတွိုင်းလက်မှမသိဖုံကြီးเจ้าမှမသိအင်းမှမသိဟိုတယ်မှမသိ
เออไอ้ลูกเลี้ยงเดียสัตว์จะบารุเลยโอ้แต่เนี่ยเป็นดาริเดียมีเดียบ่เนาะเดี๋ยวตัวเองสิ่งใดเนี่ยมีเนี่ยเป็นไหมตัวเองรู้ว่าเช็คลีเดียบ่เนาะแต่เนี่ยตัวการเราจะมารู้ว่าเชียงอ่ะท้าวปันเราไปใช่ไหมตัวดีแท้มันก็ท่านรู้เชียงเนาะจะมารู้ว่าเจ้าเช่าเสียยาวเช่าเสียมาเลี้ยงง่ายอยากไปซื้อมันจะรู้แต่ไม่อยากได้เลยดาตุรุกุตุนั่นเลยเนาะอาจจะมารู้แต่ไหนสงตัวเองสิ่งใดเนี่ยเป็นไหมเชียร์แต่เอาเชียร์ยิ่งมันรู้อ่ะเออรู้เนาะไหนมันจริงอ่ะวะที่ก็ท้าวไปตัวเองไม่มีเป็นเราสุดามันชีโร่มีแบบยังนัวรารีบ่เนาะยากว่ายังนัวรารีชาเนียยังนัวรารีอะไรนี่เนาะชีเดือดรัวเซซ์ไม่เงียบเลยมันลาเลยจะมาดูไลฟ์ขอเลยแต่ตั้งแต่ยังเนี่ยมาไลฟ์เดียบ่เนาะพัลลุสโร่โอ้ทีนี้อาจารย์มิวมิวจะมาลาเอาพาพี่ลูกเล่นไม่เลยปลงก็ตัวริมโฮโอ้ตั้งมีอาจารย์เวชีลูขับยี่นี่อะไรอาจารย์จะมาดูแต่ยี่แขนนะพอดีแต่จะมาดูชาอะไรมาแป้งพุ่งไหนอุ้มมาไอ้ลูกๆตีแต่เราไม่เล่าสุดาเราไม่ชิวเอาเราแต่แม่ตัวเราเปียงเล่มมีอะไรเปียงเล่มมีอะไรดิโอ้จะมาแบบยาวเลี้ยงอาเช่าเสมาเนาะสลิงอายาวการเราจะมาลงมีอะไรจะมาลงย้ายมันยาวเลยท่าบ่าวเนาะอภิเอกว่าปีเลยจะมาลงแข้งกว่าคลีดีบ่ข้างกว่าคลีดีอะเมาเนี่ยจะมาลงบ้ามาปีลงมีอะไอ้ข้างกว่าคลีดีเปล่าเนี่ยบ่จะมาลงย้ายจูดาเชิงเนี่ยอยู่ว่าเลยแต่แม่จะมาลงว่าเราปลายดาสิ่งเนี่ยไปเราเลยโอ้สักกูเลยชอบท่าดิงานรูตยาเต็งรูตยาเล็กแค่ไหนละขันยามเมสุได้สิ่งเนี่ยสุจะมารูเป็นแม่เนี่ยไอ้คลีเดียวมาจะมารูไม่ได้จะมาปีไหนน้องจะมารูรอปะแกเดียวเลยจะมารูเปลี่ยนจีอามันดิเนาะที่คลีเดียวเราละขันไหนเลยจะมารูว่าเราปีไหนเลยตัวรูรับผิดบ่มาว่าจะมารูบ่เนาะโอ้ขันจานไหนเหรอจะมารูโอ้กูตาตาไม่บ่มาลูจะมารูอัตตาทารุไม่ยากูตาไม่บ่มาเราอัตตาทารุไม่ยากนะดิแต่จะมารูอัตตาไหนลูกพี่ว่าปีไหมละขันอีละขันอีเนาะตัวรูแกเจ้าเดียวเนาะตัวรูเอ๊ะขันกว่าคลีได้ไหมเมาเนี่ยไม่ยากอู้มันเป็นแรงทางยามเลยบ่เนาะโอเคใช่